သတိပဋ္ဌာန်ဖြင့်အနှံ့အယောင်စိတ်ခံစားမှုများကိုကင်တွယ်ခြင်း Mindfulness and Negative Emotion Management ဒီနှံဒုတိယနှစ်နှစ်ပိုင်းလူမကြတာတွေလူချင်တာမရတာတွေနေ့စဉ်နဲ့မျှတွေးနေရတယ်လူချင်တဲ့အတိုင်းမဖြစ်တဲ့အခါစိတ်ညစ်တာမျိုးစိတ်တိုးတာမျိုး Frustration တွေဖြစ်တယ်အဲ့လိုဖြစ်တဲ့အခါမှာဖြစ်ပေါင်းများရင်သူက Trauma ဖြစ်သွားနိုင်တယ်frustration တည်တည်လေးတွေစိတ်တူတာတွေများလာရင်အားကောင်းသွားပြီ trauma နာတာရှိထိခိုက်တန်ရာနာတာရှိစိတ်တန်ရာဖြစ်သွားတယ်အမိုက်ကစားပြတ်မီလောင်သွားတဲ့သဘောပေါ့ဒါဖြစ်ဖြစ်လို့လုံးမာတော့တည်တည်ပဲဖြစ်ဖြစ်ကြီးပဲဖြစ်ဖြစ်ကင်တွယ်ပုံကင်တွင်နေရတော့မနေ့ကပြောခဲ့တဲ့အကောင်အဆိုးမဝေဖန်တဲ့တတိတရား non judgmental mindfulness ပါပဲအဲ့ဒီဟာကတခုပရမဆုံးစိတ်ညစ်လာပြီဆိုရင်အဲ့ဒီစိတ်ညစ်တာလေးကိုမိအောင်ဖမ်းလိုက်ရမယ် capture လုပ်လိုက်ပါစိတ်ညစ်တဲ့ဆိုရင်စိတ်ညစ်တဲ့အတွေ့အကြုံလေးကိုတတိနဲ့မြင်အောင်ကြည့်လိုက်တတိနဲ့မြင်အောင်ဖမ်းထားမယ်စိတ်ညစ်လာပြီဆိုရင်စိတ်ရဲ့အပြုအမူကနှမျိုးပဲရှိတယ်တခုကတော့သူများကိုအဖြစ်တင်တယ်တခုကတော့ကိုယ့်ကိုအဖြစ်တင်တယ်ဒီနှစ်ခုထဲကတခုခုအဲ့လိုပဲလုပ်ကြတယ်သူများကိုအဖြစ်တင်တဲ့အခါကိုယ့်စိတ်ထဲမှာနည်းနည်းလေးပါရသွားတယ်သူကြောင့်သူကဒီလိုလုပ်လို့သူကမနေတတ်မထိုင်တတ်လို့သူကမပြောတတ်လို့မလုပ်တတ်လို့အသုံးမချလို့သူနောက်ကျလို့ဒီလိုဟာမျိုးပေါ့အဖြစ်တင်တဲ့စရင် list တွေblaming list တွေကအများကြီးပဲလူတိုင်းဒီလိုစကားလုံးတွေတုံးနေကြတယ်လေအဲ့ဒီလိုပြောလိုက်ရရင်အဲထဲမှာလည်းပေါ့သွားသလိုခံစားရတယ်ဒါပေမဲ့ဒီအဖြစ်တင်တဲ့အကျင့်ကပြဿနာတကယ်ဖြေရှင်းရမရောက်ဘူးတဲ့ပြဿနာတကယ်ဖြေရှင်းရမရောက်ယုံနေမကဘူးသူများကိုအဖြစ်တင်ရင်ကိုကနောက်တစ်ခါဆင်းရဲဖို့အတွက်ကိုကိုပြင်ဆင်ထားအားပေးထားတယ်နဲ့တူတယ်နောက်ကစဉ်းဖို့အတွက်ပို့ပြီးတော့ညံ့နေပေါ့တဖက်မှာကိုယ့်ကိုအပြစ်တင်ရင်လည်းဒီတိုင်းပါပဲငါအသုံးမချလို့ငါဘလို့ဖြစ်လို့ဆိုတာမျိုးပေါ့ဘသူ့ကိုပဲအပြစ်တင်တယ်သူများကိုအပြစ်တင်တယ်ကိုယ့်ပဲအပြစ်တင်တယ်အပြစ်တင်နေဆိုရင်ငါဆိုတဲ့အတွေ့အမြင်ကနေလာတာတဲ့သူများကိုသွားပြီးတော့အပြစ်တင်တာလည်းငါပါပဲငါလုပ်လိုက်တာပါပဲငါဆိုပြီးတော့လုပ်လိုက်တာသူများကိုဖြစ်တင်တဲ့အခါငါလောက်တယ်မှန်တယ်သူလောက်တယ်မှားတယ်ဆိုတော့ superiority complex မျိုးပါတယ်ပါဠိလိုတေယမန်လို့ခေါ်တယ်မန်သုံးမျိုးတဲ့တေယမန်ငါလောက်တာဟုတ်တယ်သူလောက်တာကတော့ဒီနေ့အလဲမှာဘယ်လိုဖြစ်နေလဲဒီနေ့အလဲမှာဘယ်လိုမှားနေလဲဆိုပြီးတော့အလိုလိုတွေးမြင်လို့နော်အလိုလိုအော်တိုတွေးမြင်လို့ဝေဖန်တာမကောင်းလားဆိုတော့ဝေဖန်တာလို့အဲ့လိုမျိုးလူလူလောကမှာဝေဖန်ကြရတယ်လေဒါပဲမဲ့မနေ့ကပြောသလိုတခါလေးကြတော့ဝေဖန်တာအော်တိုဖြစ်သွားတတ်တယ် emotion နဲ့ပါလာတတ်တယ်မပါဘဲနဲ့ပြီးနိုင်တဲ့ဟာပါစဉ်းညစ်တာလည်းအော်တိုဖြစ်သွားတယ်အဲ့ဒီဝေဖန်မှုကိုသတိအသိက control မလုပ်နိုင်တော့ဘူးပြောသင့်တာတဲ့ဘုပြောမိတယ်ဘုပြောမိမယ်အသံနဲ့အသံထားမှာမယ်တစ်ဖက်သားနှဝင်ခက်မယ်မလို့အပ်တဲ့များများပါလာမယ်ဒီတော့ negative emotion ဖြစ်လာပြီဆိုရင်ဖြစ်လာတဲ့ negative emotion ကိုသိဖို့ကအရေးကြီးဆုံးပဲဖြစ်လာပြီဆိုတာသိလိုက်ပြီဆိုရင်ရာငိုင်နှုန်း50ကိုက control ရပြီလားစိတ်ထဲမှာဘယ်လို negative emotion မျိုးဖြစ်နေတာလဲမကျေနပ်တာလားတတိနဲ့လိုက်တာတိပေးပါကိုတွေ့တခုမယ်ပြီးခဲ့တဲ့12နှစ်ကခီးသွားတယ်ဆိုရင် e-ticket တို့ဘာလို့မရှိသေးဘူးအဲ့ဒီအချိန်မှာ email တွေတော့ရှိနေပါပြီ mobile phone တွေလည်းဒါပေမဲ့ blackberry တို့ iphone တို့မပေါ်သေးဘူး iphone က10နှစ်လောက်ပဲရှိသေးတယ်အဲ့ဒီအချိန်ကြိုင်းနေပြီးတော့မှမြန်မာပြည်ကိုကမ္ဘာဗုဒ္ဓဘာသာထိပ်ကြီးကြီးလက်ခံအတွက်
ဒီကုဆရာတော်ကြီးခေါ်လို့ပြန်ရောက်လာတာအလုတ်များမယ်တည်ထားလို့လက်ထောက်ဘုန်းကြီး၄ပါးခေါ်လာတယ်တိရိင်္ဂါမှာစာတင်နေတဲ့တစ်ဖက်ဦးစင်းနေလဲလဲဝဲဝဲလေးတွေခေါ်လာတယ်သူတို့ခမရမှာလဲဒီလို event ကြီးတွေဘွယ်ကြီးလမ်းကြီးတွေမှာ secretary လောက်ရတဲ့အတွေ့အမှုလောက်ရတဲ့အတွေ့အကြုံမရှိသေးဘူးအဲ့ဒါနဲ့သူတို့ဟာသူတို့စိတ်ဖြည့်ဆည်းမှုနဲ့အလိုလိုရှုပ်နေတယ်အလိုလိုနေနဲ့ကိုယ်ကလည်းဘေးနားနေစိတ်လိုက်ညစ်နေပါတော့ကိုယ်ကအလိုလိုနေနဲ့စိတ်တူတယ်အဲ့ကြားထဲမှာဖြစ်နေတော့ဘုန်းကြီးရဲ့လေရင်ပြန်လက်မပြောင်းပါနဲ့ကုပ္ပုန်နေနဲ့လေရင်လက်မခက်မမိကြပါလိမ့်မယ်လူကြီးအင်္ဂလန်ပြမဲ့လေရင်ပြန်လက်မပြောင်းသွားတယ်။ဘုန်းကြီးခေါ်ပြီးတော့သူတို့ကိုဆူလိုက်တာလေခုတည်းမမိသေးဘူး။ဆူခြင်းအပြင်ပြဿနာဘာမှဖြေရှင်းရမရောက်ပါဘူး။ဆူတော့ဆူလိုက်တယ်။ကိုယ်စိတ်ကျဉ်းအောင်ဆူတဲ့သဘောမျိုးဖြစ်နေတာ။ဆူလိုက်တဲ့အခါကျတော့စိတ်ထဲမှာနည်းနည်းတော့ပေါ့သွားတယ်။စိတ်ထဲတစ်မျိုးตายသွားတာပေါ့။နန္တိရာဂသဟကတ။ဆူတာကိုตายမိလို့စိတ်ကပေါ့သွားတယ်ခံစားရတာ။ဟုတ်ယဟန်တော်လေးပါရဲ့စိတ်ကတော့ဘာပြောကောင်းမလဲလေးလံသွားပြက်ပြားသွားမှာပေါ့ဒါပေမဲ့အဲ့ဒါကိုယ့်ဟာကိုချက်ချင်းသတိမထားမယူလေအိမ်မှာနေတဲ့မိဘတွေလည်းဒီတိုင်းပဲတစ်ခါတစ်ခါဖြစ်ကြမယ်လူရှင်တွေလည်းဒီတိုင်းပဲဖြစ်ကြမယ်တငယ်ချင်းတွေကြားထဲမှာလည်းဒီတိုင်းပဲမြင်နေကြားနေမှာစိတ်ထဲမှာကိုလိုချင်တဲ့ပုံစံမျိုးမဖြစ်လို့အော်တို့အကျင့်နဲ့တုံ့ပြန်တဲ့ဟာမျိုးပေါ့ဥပမာအဖြစ်ရေတောက်ခြင်းနဲ့ဆိုရင်တစ်ခါတစ်ခါနက်နက်နှွေးတဲ့ဟာလေးတောက်ခြင်းနဲ့တစ်ခါတစ်ခါနက်နက်အေးတဲ့ဟာလေးတချို့လူတွေကြတော့ကော်ဖီထဲကိုရေခဲထည့်ပြီးတော့တောက်တယ်လေတချို့လူတွေကြတော့အရန်ပူနေတဲ့ကော်ဖီစားမှတောက်ခြင်းနဲ့လူအလိုဘယ်နှမျိုးကလိုက်နိုင်မှာတော့မလိုက်နိုင်ဘူးမျိုးတွေရှိရင်အများကြီး frustration ဖြစ်နေတယ်အဲ့ဒီတွေ့ကြုံတွေကိုတရားထိုင်တဲ့အခါမှာဘုရားကပြန်ပြီးတော့စဉ်းစားတယ်ပြန်စဉ်းစားပြီးကိုစိတ်တိုးတဲ့အခါမှာကို frustration ဖြစ်တဲ့အခါမှာကိုရင်ထဲမှာဖြစ်တဲ့ဒီနာကျင်မှုဝေဒနာဒုက္ခ pain ကိုပြန်ပြီးတော့ in touch ဖြစ်အောင်လုပ်တယ် keep in touch you have to be in touch with the pain in your heart ကိုရဲ့ရင်ထဲကိုရဲ့နှလုံးသားထဲမှာရှိတဲ့ဒီနာကျင်မှုနဲ့ကိုကဆက်သွဲလို့မရဘူးဆိုရင်ကိုကဒီလောကလုံးနဲ့ဆက်သွဲပြီးတော့ရံဖြစ်နေတော့မှာပဲဆက်ပြီးတော့ရံဖြစ်တော့မှာဒီလောကလုံးနဲ့ဆက်ပြီးတော့ရံဖြစ်တော့မှာဒီလောကလုံးဘယ်ဟာမှအလိုမကျနိုင်ဘူးအဲ့ဒီလိုလုပ်တဲ့ဟာတွေဘုန်းကြီးဆရာသမားစီမံလည်းတွေ့ရတယ်ကိုယ်တိုင်လည်းအချင်းချင်းလုပ်ဖူးတယ်ကိုယ်နဲ့နှိစက်တဲ့သူတွေမှလည်းအချင်းချင်းတွေ့ဖူးတယ်ဒီနေ့အပြင်ပြောမယ်ဆိုရင်တော့လူတိုင်းပဲဆိုပါစို့ကလေးငယ်ငယ်လေးဘွားကလေးဆာပြီးတော့အလိုမကျတဲ့ဟာလေးတွေတွေ့တယ်မလားဒါလည်းဒီလိုပဲဒါတွေကို emotion ရှုတာဟောနေ nice emotion ကလွန်မိုးနေတာလို့ယူဆရမယ်အကုန်လုံးကဒီ nice emotion က dominate လုပ်တဲ့အခါကျတော့လောကကြီးကိုကြည့်တဲ့ window ပရင်းပေါက်ကလည်းအကုန်လုံး nice ဖြစ်သွားတယ် machine လင်းညက်ပတ်နေတဲ့မှန်ကနေတစင်အပြင်ကိုကြည့်တဲ့အခါကိုမြင်ရတဲ့အရာလည်းရှင်းရှင်းလင်းလင်းကြည်ကြည်လင်းလင်းမဖြစ်နိုင်ပါဘူး။အဲကြောင့်လောကကြီးရဲ့အလှပနဲ့ငြင်းချမ်းမှုကိုရှာဖွေတွေ့ခြင်းနဲ့ဆိုရင် nice emotion ကိုရင်ဆိုင်ရဲဖို့အရေးကြီးပါတယ်။ခဏနေကပြောခဲ့တဲ့သူများကိုအဖြစ်တင်တဲ့ဟာနဲ့ကိုယ့်ကိုအဖြစ်တင်တဲ့ဟာတွေဆက်ပြောခြင်းနဲ့ဓမ္မစကြာတုတ်ထဲမှာမြတ်စွာဘုရားဟောထားတဲ့အစွန်းတစ်ခု two extremes ဆိုတာရှိတယ်။ဒီအစွန်းတစ်ခုကို negative emotion ဖြစ်တဲ့အထဲမှာရှာကြည့်အောင်။ဒီအစွန်းတစ်ခုကဘယ်လိုတော့ဆိုတော့တစ်ခုကသူတစ်ပါးကိုအပြစ်တင်ပြီးတော့ကိုလှုပ်တာဟုတ်တယ်ဆိုပြီးကိုယ့်ကိုအလိုလိုက်အမှန်လှုပ်နေတာ။ကိုယ့်ကိုအမှန်လှုပ်တယ်။ဒါကအစွန်းတစ်ခုလဲရအစွန်းရောက်တယ်ခေါ်တယ်။ကာမတုခဏိကနုယောကိုတဲ့ကိုယ့်ကိုအလိုလိုက်တာ။ self intelligence ခေါ်တယ်။ self justification လို့လည်းခေါ်တယ်။ကိုယ့်အကူမှန်နေဆိုပြီးတော့အစွန်းရောက်နေ
နောက်တစ်ခုကတော့သူများကိုတော့အပြစ်မတင်ဘူးဒါပေမဲ့ကိုယ့်ဟာကိုယ်အပြန်အပြစ်တင်တယ်စိတ်တိုင်းမကြတဲ့အခြေအနေတရားပေါ်မှာငါဘာလို့သွားလွတ်လိုက်တာလဲဒီအလုတ်ဒီနေရာဘာလို့လာပြီးလှုပ်တာလဲဒီလိုနဲ့ဘာကြောင့်ငါလှုပ်တာလဲဆိုပြီး automatic အလုတ်လိုနောင်တတွေဖြစ်ကိုယ့်ဟာကိုယ်အပြစ်တွေတင်အမေရိကန်ကတတိယတယောက်ကဒီနေ့ကျတော့စဉ်းစားရတယ်တတိယကစီးပွားလုပ်ရင်လုပ်ရင်နဲ့မီလီယံဖြစ်နေဒီနေ့ကျတော့ဘာသွားစဉ်းစားမလဲဆိုတော့ဟိုနေရာလေးမှာတဲ့ဥပမာဘတ်စကားလုပ်ငန်းဆိုပါတော့ယင်းနေ့မြုပ်နှံမှုလုပ်ခဲ့ရင်ဒီနေ့ဆိုအကျိုးအမြတ်ကဘယ်လောက်ရှိနေပြီငါမလုပ်လိုက်မိတဲ့အတွက်ကြောင့်ဒီ connection တွေမှာပိုက်ဆံဘယ်လောက်ထိဆုံးရှုံးသွားတယ်ဆိုပြီးမယင်းနေ့လိုက်ရတယ်မလုတ်လိုက်ရတဲ့ဟာကိုအကြောင်းပြုပြီးတော့သူကနောင်တွေ့တဲ့နောင်တတွေဖြစ်သူကိုယ်သူပြန်ပြီးတော့အပြစ်တင်တယ်အဲ့ဒါကိုတွေးရင်တွေးနဲ့နောင်တဆိုတဲ့ emotion အားကောင်းလာပြီး auto mind ဝင်လာတဲ့အခါကျတော့နောက်ပိုင်းသတိအိတ်မရတော့စိတ်ဆရာဝန်စီအောင်ပါတယ်ဒါနဲ့စိတ်ဆရာဝန်ကသူ့ကိုဘယ်လိုပဲပြောပြောဒီဆရာဝန်ကငါပြောတဲ့စီးပွားလုပ်ခွင့်မှာသူကမှမသိတာသူကမှတန်ဖိုးမသိတာဆိုပြီးလက်မညင်းတယ်ဆရာဝန်ပြောတာကိုသူကနားမထောင်ဘူးဒါနဲ့နောက်ပိုင်းကျတော့ तू အိတ်မနိုင်စားမရဖြစ်ပြီးနောက်ဆုံးကျတော့ဘာလေးသွားတွေ့တော့ဆိုတော့သူကစာဖတ်တတ်တဲ့သူဆိုတော့လေဓမ္မပဒတွေကမြတ်စွာဘုရားဟောရတဲ့စာသားလေအတိတ်ကိုလည်းပြန်ပြီးတော့တောင်းတမဖြစ်နဲ့နောင်တမဖြစ်နဲ့အတိတ်ကလည်းပဲပြန်ပြီးတော့နောင်တမဖြစ်နေအနာဂတ်တွေလည်းမပူပန်နဲ့ပြည့်စုံပန်တဲ့နေပါဒီလိုလုံးမှစိတ်ချမ်းသာမယ်ဒါလေးသူသွားဖတ်မိတယ်ဒီဆိုမှန်ကပတ္တေကရတ္တသုတ်ထဲမှာလည်းရှိပါတယ်ပတ္တေကရတ္တသုတ်ကောင်းသောညနေခြင်းကောင်းသောညနေခင်းကောင်းသောညအတိတ်ပဲရတဲ့သုတ်တယ်ရသော်ဖေဟာဒီအစုံမိန်နေဟောတာဒါနဲ့သတိပြောင်းဝင်လာပြီးစိတ်ထားတက်သွားတယ်အဲ့တည်းရဲ့ emotion ကိုကိုင်တွေတက်သွားတယ်တဲ့အခုနေ့ဒီ emotion ကိုကိုင်တွေတယ်ဆိုတာကအလုတ်ဘလောက်ပဲညံ့ညံ့ပြစ်စုတ်ပန်တဲ့မှာ center ဦးတည်လုတ်နေရမယ်ကိုယ်ကိုရောကိုယ်စိတ်ကိုရော center လုတ်နေရကိုယ့်ရဲ့အတွေးကိုလည်းပဲပြည့်စုံပန်အခိုက်အတန့်မှာစံတန်လုပ်နိုင်ကိုယ့်ရဲ့ emotion ကိုစံတန်လုပ်နိုင်ဒါလေးလေ့ကျင့်ပြရမယ်အဲ့လိုမဟုတ်ဘူးလေ့ကျင့်မထားဘူးဆိုရင်အရင်အနည်းမလုပ်လိုက်ရတဲ့အဲ့ဒီစီးပွားရေးမှာအများဆုံးမရလိုက်တဲ့အတွက်ကြောင့်မို့လို့နောင်တတွေဖြည့်ပြီးတော့ negative အတွေးတွေပဲဖြစ်နေတယ်ဖြစ်နေတဲ့ American Dream လို့ဖြစ်တတ်တယ်ကမ္ဘာတိုက်တွေအများကြီးရှိတယ်ကားတွေအများကြီးရှိတယ်အလုပ်သမားတွေအများကြီးရှိတယ်ဝင်ငွေတွေအများကြီးရှိတယ်ဒါပေမဲ့အဲ့ဒါတွေသူလုံးမေ့နေတယ်အောက်စဖို့မြို့နဲ့အောက်စဖို့တက္ကသိုလ်ကိုမရောက်ခင်လန်ဒန်မြို့မှာ၄နှစ်လောက်နေစဉ်တော့ Sunday School ပေါ့နော်ဓမ္မ Sunday School လို့တူတွေနဲ့စာပြောတဲ့အခါကလေးတွေကသူတို့ဖြစ်ကျင်တဲ့ဟာတွေကိုပြောပြတယ်အဲ့ဒီထဲမှာကလေးတယောက်ကရှင်ပြတပည့်တော်ဘာမှမလုပ်ဘဲဂိတ်ဒီကွန်ပျူတာဒီတွင်တဲ့တည်း Microsoft တည်းဘဲဂိတ်ဆိုဒီနေ့ကိုဝင်ငွေဘလောက်ဝင်တယ်နိုင်နဲ့တွေ့တယ်ဆိုရင်ဒီနိုင်ဘလောက်ဝင်တယ်ဒီမိနစ်ဆိုရင်ဘလောက်ဝင်တယ်ကလေးကအဲ့လိုတွေ့တာ။အဲ့ဒါနဲ့ဒါမှဖြစ်ချင်တာရောဆိုတော့ဘဲဂိတ်လိုဖြစ်ချင်တာလေသူလိုဖြစ်ချင်တာဟုတ်တယ်အောင်မြင်တဲ့ Microsoft Computer တည်းပြုခဲ့ကိုအားကြတာကောင်းပြီ Ambition ရှိနေတာအောင်မြင်ချင်တဲ့ရည်ချက်ရှိနေတာကောင်းပါတယ်ဒါမှမဟုတ်တစ်ဖက်ကပြည့်စုံမှန်တဲ့မှာသူလုပ်ရမယ့်အလုပ်ကိုသူတည်ရမယ်ဒီကလေးကြီးကဘယ်ဥကကနေချင်းညာချင်းဘယ်ဥကဖြစ်လာတာမဟုတ်ဘူးဘယ်ဥကကသူ့လူတွေကိုအလုပ်ပေးတယ်ဆိုရင်ပရမဘုရားမဥဆုံးမေးတဲ့မိကွန်းကဘဝမှာခမညာဘာအမှားလုပ်ခဲ့တော့အဲ့လိုမေးတယ်
ပြီးတော့အဲ့ဒီမှာကိုဘယ်လိုဖြည့်ရှင်းခဲ့တော့သူအဲ့ဒါမေးတယ်သူကအဲ့ဒါအဓိကမေးတာအဲ့တော့သူသဘောကျပြီဆိုရင်အဲ့ဒီလူကိုသူ့လို့ပေးလိုက်တာပဲသူအဓိကစိတ်ဝင်စားတဲ့မိကုံပေါ့ဘီဂိတ်က Harvard University မှာလည်းပဲဘွဲ့ရအောင်အပြီးမထက်ခဲ့အောင်ဒီလိုနဲ့ကမ္ဘာကျော်တရေကြီးဖြစ်လာတဲ့ပုံကိုဒီတော့ဆိုလိုချင်တာကတော့ဒီ negative emotion ဆိုတာသူဖြစ်ပြီးဆိုရင်စိတ်ကိုအတိတ်မှာပဲနေခိုင်းတယ်မဟုတ်ရင်လည်းအနာဂတ်မှာပဲနေခိုင်းတယ်ဒီချက်ကိုသိဖို့သိရကြီးတယ်စိတ်ကိုအတိတ်မှာပဲနေခိုင်းတဲ့ auto စိတ်အနာဂတ်မှာပဲကြိုးရောက်နေဆွဲလန်းနေတဲ့အကျင့်ပြစ္ဆုတ်ပံအတွက်ချိန်မရှိအချိန်မပေးတဲ့အကျင့်ဒီ emotion ဒီနေ့ဒီနေ့နေ့31ရက်နေ့မနက်9:30ဒါပြစ္ဆုတ်ပံဒီနေရာဒီချိန်မှာမနေ့ကအကြောင်းပဲတွေးနေမယ်မနေ့ကအကြောင်းပဲစိတ်ကအော်တိုမိုင်းနဲ့မနေ့ကအကြောင်းပဲအဲ့ဒီကိုခဏခဏရောက်ရောက်ပါမယ်ဆိုရင်ဒါငါ့မှာ emotion issue ရှိသလားလို့ကိုယ့်ကိုပြန်စမ်းစစ်ပါကိုယ့်ကိုမကျေနပ်တဲ့ဟာလားသူများကိုမကျေနပ်တဲ့ဟာလားဆွေးနေတာလားမေးရမှုကိုကြောက်နေတာလားဆိုပြီးပြန်ပြီးတော့စမ်းစစ်ကြည့်ပါnegative emotion အလုံးရဲ့အရင်ခံအကြောင်းရင်းကတော့ဓမ္မစကြာတုတ်ထဲမှာမြတ်စွာဘုရားဟောထားတဲ့ပါဠိလိုနည်းနည်းလေးရွတ်ခွင့်ပေးပါယံပိဋ္ဌံနလပတိတံပိဒုက္ခံလိုချင်တာမရတဲ့အတွေ့အကြုံပါလိုချင်တာမရဘူးအမေကသားကိုဒီလိုပုံစံမျိုးဖြစ်စေခြင်းနဲ့သားကဒီပုံစံမျိုးမဖြစ်ဘူးစပင်းကနည်းနည်းတိုးနေတယ်နည်းနည်းရှည်နေတယ်စကားပြောတာဒီလိုဖြစ်နေတယ်အဝဇ္ဇဝတ္တံသူဖြစ်နေတယ်ဆိုပြီးအမေကသားကိုသူ့အရှိကိုအရှိတယ်လက်မခံကိုဖြစ်စေခြင်းနဲ့အတိုင်းယာနှုံးပြီးဖြစ်စေခြင်းနေတယ်ဒီလိုနဲ့မိဘနဲ့သားသမီးကြမှာဆက်ဆံရေးတင်မာရမျိုးဖြစ်တတ်တယ်တချို့ဟာလေးတွေကအမှားမှန်နဲ့လည်းဘာမှမပတ်သက်ဘူးတချို့ဟာတွေကတမင်သက်သက်ပုံကူတူချင်းရဲ့အကြိုက် preference နဲ့ပဲပတ်သက်တယ်ဆက်ပြီးဆွေးနွေးမယ်ဒီရနေ့ပြီးတော့ရွှေကုန်းကိုသွားရဲဆိုပါစို့15မိနစ်နဲ့မှန်ထားတဲ့ခရီးတနင်္လာကြာရဲဆိုရင်45မိနစ်ပို့ပြီးတော့အချိန်300တဲ့အတွက်ကြောင့်မလို့အဲ့ဒီအချိန်တွေမှာ negative emotion ဖြစ်လာနိုင်တယ်ဖြစ်လာတာကိုကိုယ်ကစိတ်မှန်ခန့်ခွဲမှုမလုပ်နိုင်ဘူး manage မလုပ်နိုင်ဘူး negative emotion ရှိလာတာကိုရှင်းမှန်မသိနိုင်မသိလိုက်ဘူးဆိုရင်လမ်းပေါ်ကတွေးတွေးသည်များလူတွေအကုန်လုံးကို negative မြင်တယ်အဆိုးမြင်တယ်ရွှေကုန်းပေါ်မှာတရာတရားနဲ့သွားပြီးတော့ဖျားဖို့တဲ့သူတွေရဲ့အလှပလေးတွေလည်းမမြင်တော့ဘူး။နှစ်ပေါင်းရာနဲ့ကြီးပြီးတော့ထောင်နဲ့ကြီးပြီးတော့လူအင်အားတရာအင်အားပစ္စည်းအင်အားစိတ်ဓာတ်အင်အားစုပြီးတော့ရွှေကုန်းစီလိုမြတ်ကြီးကိုဒီလိုကြီးညိုစရာကောင်းအောင်လှူဒန်းလှုပ်ကန်ဆောင်လျှောက်လာတယ်။အဲ့ဒီအလှပတွေကိုလုံးဝမမြင်နိုင်တော့ဘူး။အပြင်ကအလှဘမမြင်တာဘာကြောင့်မမြင်တာလဲဆိုတော့အထက်ကအလှဘကိုကိုမမြင်လို့ဒါကြောင့်ပထမဆုံးမိမိဘဝရဲ့အလှမြင်အောင်ဆိုပြီးတော့ကိုယ့်ရင်ထဲမှာ positive emotion တည်ဆောက်ပုံတည်ဆောက်နေလေမနေ့ကပြောခဲ့ပြီးပြီဒါပေမဲ့ဒီ positive emotion ကဘာနဲ့တူတယ်လဲဆိုတော့နင်းစီပန်းလေးတွေနဲ့တူတယ်နေ့စဉ်ပန်းလေးတွေပွင့်လာအောင်ဆိုရင် remove the weeds ညမလို့ပြောရင်ပေါင်းတင်ပေးရတယ်ဒီမြေပေါ်မှာရှိတဲ့သူ့ရဲ့မြေဩဇာအင်အားကိုလာပြီးတော့အသုံးပြုနေတဲ့ negative emotion တွေအများကြီးရှိတယ်ဒေါသဖြစ်လဲဆိုရင်အရန် exhausted ဖြစ်တယ်ပင်ပန်းတယ်ဒီခုခုစိတ်ထဲမကြတော့ဘူးဆိုရင်လည်းအရန်စိတ်ညစ်တယ်ပင်ပန်းတယ်ထမင်းစားခြင်းနဲ့ထမင်းမစားနိုင်တော့ဘူးအိတ်ချင်တယ်အိတ်မပြောတော့ဘူးဖျားသွားခါနေဆိုလဲဖျားကိုအာရုံမဆိုင်နေတော့စံဖက်လဲစတဲ့စိတ်မရောက်တော့ခေါင်းတဲ့စိတ်တဲ့ဘာမှထက်မရတော့အဲ့လိုဖြစ်နေတန်းတယ်ဘာဖြစ်လို့တော့ဆိုတော့ negative emotion ကစိတ်ရဲ့အင်အားကိုအရင်ဆုပ်ယူသွားတယ်လေဖြုံးဖြစ်တယ်လေအကျိုးမဲ့တဲ့နေရာသွားသုံးဖြစ်တယ်လေဒါကြောင့်ဒီ negative emotion management မှာပထမဆုံးဒီ negative emotion ကိုသူ့အရှိကိုအရှိတိုင်းလက်ခံနိုင်ရမယ်
ဥပမာဆင်းညစ်ရင်ဆင်းညစ်တယ်ဆိုတာလေးကိုအသိစိတ်ကပြောပြီးဆင်းညစ်တာလေးကိုလက်ခံဆင်းညစ်တာလေးနဲ့နေနေထွက်မပြေးနဲ့ဒေါသဖြစ်တဲ့ဆိုရင်ဒေါသဖြစ်နေတာဒေါသဆိုတာဒီဟာပဲဆိုပြီးတတိအားကိုပြီးအဲ့ဒီဒေါသနဲ့အတူနေလိုက်ဒေါသကိုကြည့်နေလိုက်ကြည့်တဲ့အခါမှာလည်းအကောင်းဆုံးမွေးဖန်နဲ့အကောင်းဆုံးမွေးဖန်နဲ့အကြည့်နဲ့ကြည့်ပြပါဒီလို negative emotion တွေကိုမြင်ဖို့လက်ခံဖို့အရေးသိကြည့်ပါတယ်ဒါကြောင့်15မိနစ်လောက်တရားထိုင်ကြမယ်နံပါတ်1တရားထိုင်တဲ့အခါမှာပရမဆုံးမိမိကိုယ်ကိုကိုယ်စိတ်ညစ်တဲ့ဟာတွေဘာကြောင့်စိတ်ညစ်တတ်တာရော frustration ဖြစ်တဲ့ဒေါသဖြစ်တဲ့ဆိုရင်ဘာကြောင့်ဖြစ်တတ်တာရောကြောင်းသားဆိုရင်ကြောင်းသားအင်ရှင်မဆိုရင်အင်ရှင်မကားဆရာဆိုရင်ကားဆရာကိုယ်ကိုယ်ကိုစိတ်ညစ်စေတဲ့အဲ့ဒီထဲကတကူကိုပြန်တွေးအဲ့ဒီ emotion တွေကိုပြန်ပြီးတော့ဆက်သွယ် in touch လုပ်ပါဒါလေးအရေးကြီးတယ်မဟုတ်ရင်ဒီ emotion ကဒီစိမ့်လို့ဖြစ်နေမယ်သူနဲ့ဆက်သွယ်လို့မရဘူးဖြစ်တာကကိုယ့်အင်းထဲမှာဖြစ်တာပဲဒါပေမဲ့ဒီ emotion နဲ့ကိုယ်ကဆက်သွယ်လို့မရဘူးဆက်သွယ်လို့မရတော့ဒီ emotion ကဒီစိမ့်လို့ဖြစ်နေတယ်ဒီစိမ့်နဲ့နေရတဲ့သူဟာအရင် tense ဖြစ်တယ်ဆက်ထဲမှာတင်းမာနေတယ်ပေါ့ကိုယ်ရင်ထဲမှာရှိတဲ့မကြိုက်တဲ့စိတ်တွေဒေါသဖြစ်တဲ့စိတ်တွေမလုံးမချုံဖြစ်တဲ့ insecure feeling တွေကြောက်တဲ့စိတ်တွေအဲ့ဒီစိတ်တွေကိုသူ့အရှိကိုအရှိတိုင်းကြည့်ဒါနံပါတ်1ဆက်နံပါတ်1ကြည့်လို့တွေ့လိုက်ပြီဆိုရင်စိတ်ထဲကအလိုအလျောက်တုံ့ပြန်မှု auto reaction ပါရလာတော့ auto reaction ကသူများကိုအပြစ်တင်တာလားကိုယ့်ကိုအပြစ်တင်တာလားအဲ့ဒါလေးကိုကြည့်ရှိတယ်ဆိုရင်အဲ့ဒီအဖြစ်တင်တဲ့အချင်းလေးကိုပဲ register လုပ်လိုက်ပါမနေ့ကပြောတဲ့ register release and return ရှိနေကသုံးပြု register သိအောင်လုပ်လိုက်ပါ register လုပ်လိုက်သိအောင်လုပ်လိုက်ပါဒီဟာပဲဆိုတာအဲ့ဒါလေးကိုမှတ်ထားလိုက်သိလိုက်မြန်မာလိုပြောတာတော့တရားမှတ်တယ်ပေါ့မှတ်လိုက်register လုပ်လိုက်ပြီးရင် release ဆိုတာသူ့ကိုလွတ်လိုက်တာစိတ်ကို train လုပ်ပြရမယ်လွတ်တတ်အောင်စိတ်ကိုသင်ပြရမယ်လွတ်လိုက်ပါအဲ့ဒီ negative emotion ဆိုတဲ့အာယုံလေးကိုလွတ်လိုက်အတိမတ်ပြုလိုက်ပြီးတော့လွတ်လိုက်အတိမတ်မပြုဘူးဆိုရင်မလွတ်နိုင်ဘူးပရမဆုံးအာဖြစ်တဲ့ register မလာဘဲနဲ့ဒုတိယအာဖြစ်တဲ့ release ကမလာနိုင်ဘူးပရမဆုံးဖြစ်တဲ့ rregister ကိုတတိလို့ခေါ်တယ်ဒီလိုလွတ်တဲ့တဲ့ဟာကိုကြတော့ release လုပ်တဲ့ဟာကြတော့ပညာလို့ခေါ်တယ်လွတ်လိုက်တာနောက်ပြီးတော့မူလအာယုံဖြစ်ထွက်လေဝင်လေစီပြန်သွားပါတတိယအာက return ပြန်သွားပြီးတော့စိတ်ကိုငြိမ်သက်ငြိမ်ချမ်းသွားအောင်လုပ်တယ် stable ဖြစ်အောင်လုပ်တယ်အဲ့ဒါသမာဓိခေါ်တယ်တတိယပညာရဲ့တမလေးရဲ့ဒီအင်းအားတွေအသုံးပြုတယ်ပရမအုပ်ဆုံးမိမိစိတ်ညစ်တာလေးတွေဒီနေ့ပဲဖြစ်ဖြစ်မနေ့ကပဲဖြစ်ဒီအပတ်ပဲဖြစ်ဖြစ်အရင်ဘက်ကပဲဖြစ်ဒီလဖြစ်အရင်လဖြစ်အရင်နှစ်ကဖြစ်ဖြစ်တခုခုပေါ့တတိနဲ့ပြန်စဉ်းစားပါပြန်ဆက်သွယ်ပါပြန်ခေါ်ပါဒုတိယဆင့်ကြတော့မိသားစုထဲကတယောက်ယောက်ပေါ့သူစိတ်ညစ်နေတဲ့ဟာလေအဲ့ဒါကိုသူ့ရဲ့ negative emotion နဲ့ in touch ဖြစ်အောင်ကြိုးစားပါဥပမာအဖေကစိတ်ညစ်နေတယ်အမေကစိတ်ညစ်နေတယ်အကိုမတွေစိတ်ညစ်နေတယ်သားသမီးတယောက်အယောက်စိတ်ညစ်နေတယ်တယောက်ယောက်ပေါ့အဲ့ဒီဟာကိုအကောင်းဆုံးမဝေဖန်မဲ့နဲ့တတိနဲ့ပြန်တွေးပါဒီကြားထဲမှာသူကမှအသုံးမချတာဘာညာပြောရင်လည်းပဲနာမထောင်မှုအစရှိသည့်ဖြင့် auto reaction auto တုံ့ပြန်မှုပေါ်လာရင်အဲ့ဒီတုံ့ပြန်မှုလေးကို register လုပ်လိုက်ပါဘာလို့လဲဆိုတော့စိတ်ကဖြစ်တည်နေတယ်စင်ချစ်စင်လက်တွေပြနေတယ်အဲ့ဒါကို register လုပ်လိုက်ပြီးရင် release လုပ်လိုက်လွတ်လိုက်ပြီးရင် return လုပ်လိုက်မူလအာရုံစီပြန်သွား
နောက်တတိယတဆင့်ကြတော့တငယ်ချင်းစိတ်ညစ်တဲ့တငယ်ချင်းကိုလိုက်ရှာတငယ်ချင်းစိတ်ညစ်နေတာလေးကိုအင်ထားကြလို့ပါသူနည်းဝင်ထမ်းကြည့်ကိုချင်းစားဖို့သူရဲ့နာကျင်မှုဝေဒနာ1မိနစ်2မိနစ်လောက်ခံစားကြည့်ပါဘာမှအကြောင်းပြရစရာမလိုဘာကြောင့်သူစိတ်ညစ်တာလဲသွားပြီးတော့တွေးဖို့မလိုအခုလိုအခုလူအပ်တာကသူခံစားနေရတာကိုကိုကတတ်နိုင်တယ်လို့ဝိုင်းပြီးတော့ခံစားပေးဖို့ပဲ7မိနစ်လောက်တရားထိုင်မယ်ဝင်လေထွက်လေချက်ချင်းနဲ့ရှူရှာခန္ဓာကိုပင်မနဲ့ဆိုရင်ပင်မနဲ့ကိုလက်ခံပင်မနဲ့ခန္ဓာကိုနဲ့ရမဖြစ်နဲ့ပင်မနဲ့ခန္ဓာကိုမေတ္တာရှိထားပြီးတော့ကြည်ပြီးတော့ဝင်လေထွက်လေကိုချက်ချင်းနဲ့ရှူရှိုက်ပေးအတိတ်ကပြီးခဲ့တဲ့အကြောင်းအရာတွေပြန်တွေးပြီးတော့ negative emotion တချို့နဲ့ပိုပြီးရင်းနှီးအောင်လုပ်ရတဲ့ဟာကဒီလိုပါရင်းနှီးရင်တိတ်ကြောက်စရာမလိုတော့မရင်းနှီးဘူးဆိုရင်ကိုယ့်ရင်ထဲမှာကိုယ့်ရဲ့နှလုံးသားထဲမှာဖြစ်တဲ့ emotion တွေကိုတော့မှကိုယ်ကဘယ်လိုကင်တွဲမှမမသိဘူးဘယ်လို manage လုပ်ရမှာဆိုတော့မသိဘူးမသိတော့ကြောက်လန့်နေတယ်ဒါကြောင့်ရင်းနှီးအောင်လုပ်ရတာကြောက်လန့်တာပေါ့ကိုယ့်ရဲ့ emotion ကကိုယ့်နဲ့တစိမ့်ပြန်ဖြစ်နေတာကိုအဖြစ်များတာကခုခေတ်မှာဆိုရင်အစည်းအဝေးတွေတက်ကြတယ်တက်ကတူမှာဆိုရင်လည်းတက်ကတူအလျောက်အတန်းကျောင်းဆိုရင်လည်းအတန်းကျောင်းအလျောက်ကုမ္ပဏီဆိုရင်လည်းကုမ္ပဏီအလျောက်ဘာသာအသင်းဆိုရင်လည်းပဲဘာသာအသင်းအဖွဲ့အလျောက်လူမျိုးရဲ့အသင်းဆိုရင်လူမျိုးရဲ့အသင်းပေါ့နော်ဒီလိုပဲအစည်းအဝေးတွေအများကြီးလှုပ်ရှားတာရသော်ဖះလည်းပဲတန်အရကိုပါမှားထားတော့ဆိုတော့အစည်းဝေးမကြမကြလောက်ကြအစည်းဝေးတက်ကြအစည်းဝေးမပြီးခင်မလေးမစားနဲ့ထသွားတာမျိုးမလုပ်နဲ့နောက်ပြီးတော့တန်နေမျိုးရှိကြဆိုပြီးမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကပရိနိဗ္ဗာန်စံဃာနေမှာမှားထားတော်မူတယ်ဒါကြောင့်မို့လို့လည်းပဲတန်အရတော်ကြီးကနှစ်ပေါင်း2600ကျော်ကဘာပေါ်မှာတည်ရှိလာခဲ့တာတက်လအရှိဆုံးအဖွဲ့စီပဲလူသမိုင်းမှာဒီလိုတည်ရှိလာတာလွယ်လွယ်ကူကူတော့မဟုတ်ဘူးအစည်းအဝေးတက်ဖို့လေသူတိုင်းသိဒါကဘာလို့ဆိုတော့အစည်းအဝေးတက်တယ်ဆိုရင်လူတွေပြောကြဆိုကြတယ်ကိုပြောတဲ့အချိန်လည်းရှိတယ်သူများပြောတဲ့အချိန်လည်းရှိတယ်သူများပြောလိုက်တဲ့ဟာကိုယ့်နဲ့သဘောမတူအမြင်ချင်းမတိုက်ဆိုင်ဘူးဆိုရင်စိတ်ထဲမှာဘလို့ဖြစ်သွားလဲစိတ်ထဲမှာတင်းမာသွားတယ်ချက်ချင်းတင်းမာသွားတယ်အဲ့ဒီအချိန်မှာငါရဲ့အမြင်တို့ကလက်မခံဘူးဆိုပြီးကိုယ်စိတ်ကအဲ့လို auto reaction အလိုအလျောက်တုံ့ပြန်မှုချက်ချင်းဝင်တတ်တယ်အဲ့လိုဝင်ပြီးကိုယ့်ကိုယ်ကိုအဲ့ဒီမှာထိုင်နေရတာစီဝေးထဲမှာထိုင်နေရတာ insecure ဖြစ်လာတယ်စိတ်ထဲမလုံးချုံဘူးငါကလေးစားတဲ့ဟာသူတို့ကမလေးစားတော့ဘူးငါပြောတဲ့အတိုင်းအရင်တော့လက်ခံတယ်အခုလက်မခံဘူးဒါမျိုးတွေတွေ့ရတယ်ဒါမဟုတ်နဲ့ပဲငါပြောတာတခါမှလက်မခံဘူးဆိုပြီးတော့ဒီလိုကိုပြောတာတခါမှလက်မခံဖူးတဲ့လက်ခံတယ်သူများလက်ခံတယ်မရှိဘူးတဲ့သူကလည်းပဲသူဟာသူအားငယ်နေတတ်တယ်။ဒါ inferiority complex complex feeling ပါဠိလိုဆိုရင်ဟိနမံအားငယ်တတ်တယ်မံပေါ့အဲ့ဒီအတွေးတွေဝင်တတ်တယ်ဒါလည်း negative emotion တစ်မျိုးပဲကိုပြောတဲ့ဟာအများရန်သူများတွေလက်ခံတယ်တည်ခြင်းလက်မခံဘူးဆိုတာနဲ့အဲ့ဒီဇာတ်ရလည်းပဲဒီလိုပဲစိတ်ထဲမှာတင်းမာသွားတာပဲအဲ့ဒါကြတော့ဒါ superiority complex complex feeling တရားမှန်ခေါ်တယ်တရားတွေကအနာဂံဖြစ်တဲ့ခါကျမှပယ်နိုင်တာနော်ပုရုษေနေနဲ့ရှိနေတော့ကတော့ဒီဒုက္ခနဲ့အောင်ပဲလုပ်နိုင်တယ်ကင်တွေရ manage လုပ်ရတာပေါ့အမြင့်ပြတ်အောင်မကုနိုင်သေးဘူး
တတိနဲ့မှန်ကန်တဲ့အတွေ့အမြင်နဲ့တော့ထိန်းထားနိုင်တယ်ဒုက္ခမဖြစ်သင့်တာတွေမဖြစ်အောင်ထိန်းထားတယ်ဒါကြောင့်နောက်တစ်ချိန်လုပ်မယ့် exercise ကဘယ်လိုလုပ်မလဲဆိုတော့တငယ်ချင်းတွေနဲ့ပဲဖြစ်ဖြစ်မိသားစုမှာပဲဖြစ်ဖြစ်ကွန်မြူနတီထဲမှာဖြစ်ဖြစ်အလုပ်လုပ်တဲ့နေရာမှာကိုယ်နဲ့ပဲလူမှုရေးအသင်းအဖွဲ့ထဲမှာဖြစ်ဖြစ်ကိုယ်နဲ့အမြင်ချင်းမတူတဲ့တယောက်ကသူ့ရဲ့အတွေ့အမြင်တွေကိုပြောပြတယ်သူလုပ်ကျင်တဲ့ဟာတွေကိုပြောပြတယ်ဆိုပါစို့အဲ့ဒီအချိန်မှာမိမိစီမှာဖြစ်ပေါ်လာတဲ့ reaction တွေကိုပြန်စဉ်းစားပါပြန်စဉ်းစားအဲ့ဒါကိုပြန်ပြီးတော့ခံစားပါ in touch ပြန်လုပ်ပါ relate လုပ်ပါပြန်ပြီးတော့ဆက်သွယ်ပါ connect လုပ်ပါအင်္ဂလိပ်လိုပြောရရင် relate လုပ်ဆွေမျိုးလုပ်ပါအဲ့ဒီ reaction နဲ့ပြန်ပြီးတော့ဆွေမျိုးလုပ်ပြန်ပြီးတော့ဆက်ဆက်တတိအားကိုပြီးကိုယ့်ရဲ့ emotion နဲ့ပြန်ပြီးတော့ဆွေမျိုးဆက်ဆက်တဲ့သဘောပါပြန်ပြီးမိတ်ဆွေဖွဲ့တဲ့သဘောမျိုးပါကရုဏာကမေတ္တာထဲမှာပါတာကိုမေတ္တာမိတ်တာဆိုတာမိတ်ဆွေဖွဲ့တာလေမိတ်ဆွေလေအဲ့ဒီအချိန်မှာစိတ်ထဲဘလို့တင်းမာသွားtense ဖြစ်သွားတယ်တင်းမာသွားပြီးတော့နေရထိုင်ရတယ်ဘလို့ကြံတီတီဖြစ်တယ်စကားပြောတာဘလို့တင်းသွားတယ်ဘလို့အတန်နေပါသွားတယ်နောက်ဆက်ပြီးတော့အဲ့ဒီလူတွေကိုဘလို့ negative ဆက်မြင်တယ်အဲ့ဒါလေးကိုစိတ်ထဲပြန်မြင်ပြီးခံစားပါပြန်ခံစားပါကိုယ့်ဘက်ကလည်းဒီလိုပါပဲကိုပြောတာကိုမကြိုက်တဲ့လူတယောက်ရှိမယ်စီဝေးထဲမှာကိုပြောတာကိုမကြိုက်တဲ့လူတယောက်ဟာကိုလိုပဲသူ့မှာနာကျင်မှုဖိရှိလာတယ်မကြိုက်ဘူးဆိုတာနဲ့ချက်ချင်းနာကျင်မှုဖြစ်လာစိတ်နာကျင်မှုမနေ့ကပြောခဲ့တဲ့ emotion အကြီးစားနှစ်ခုပဲရှိတယ်ကြိုက်တာနဲ့မကြိုက်တာ like and dislike လေအခုကမကြိုက်တာကိုပြောနေတာမကြိုက်တာနဲ့ပတ်သက်ပြီးတော့ဘဝမှာနေ့စဉ်တွေ့နေရတယ်တစ်ခါတစ်ခါသတင်းစာဖတ်နေတယ်တချို့သတင်းတွေကိုကြိုက်ပြီးတချို့သတင်းတွေကတော့မကြိုက်ပြန်ရုပ်ရှင်ကြည့်နေလေဒီတိုင်းမှာပဲတချို့မင်းသားမင်းသမီးတွေကိုကြိုက်ပြီးတချို့ကတော့အမြင်ကပြန်ရောလမ်းသွိုင်းနေတောင်မှတွေ့ရမြင်ရလူတွေကိုစိတ်ထဲကလမ်းသဘောကျလိုက်မကြိုက်တာမျိုးလည်းဖြစ်လိုက်နေခံစားမှု emotion အထိုက်အကျတွေဖြစ်နေတာမကြိုက်တိုင်းနာကျင်မှုဖိဖြစ်ရတယ်ပေါ့ပေါ်လုံးမကြည့်နေနဲ့လဲဒီလိုပဲကြိုက်တယ်မကြိုက်ဘူးဆိုတဲ့စိတ်ခံစားမှုလှိုင်းလွန်လေးတွေတက်လိုက်ကြလိုက်ဖြစ်နေတယ်emotional tight စိတ်ခံစားမှုဒီရအတက်ကြတွေဘောလုံးပွဲတစ်ပွဲအတွင်းမှာဖြစ်နေတယ်နိုင်ငံရေးသမားတော်တော်များများကလည်းဒီလိုစိတ်ခံစားမှုဒီရအတက်ကြတွေ ਨੇ နေ့စဉ်တွေ့ကြုံရပါတယ်တတိနေရင်မကြိုက်တဲ့စိတ်ခံစားမှုရောကြိုက်တဲ့စိတ်ခံစားမှုပါတွေးခေါ်ဆင်ခြင်တုံညာရဲ့ဖြစ်စဉ် reasoning process ကိုထိခိုက်သည့်အထိလွန်မိုးနိုင်ပါတယ်ကြိုက်လို့မျက်စိမိတ်ပြီးယုံတာမကြိုက်လို့ဘာမှဆိုအကောင်ဆုံးမူဝေဖန်တော့ပဲချက်ချင်းညင်းပယ်ပစ်တာမျိုးတွေနိုင်ငံရေးလောကမှာနိုင်ငံတိုင်းလူလူပါတီတိုင်းလူလူနိုင်ငံရေးအယူဆတိုင်းလူလူမြင်တွေ့ရပါတယ်အရှိတိုင်းမှာရောအနောက်တိုင်းမှာပါပဲငယ်ကလေးကအတန်းချောင်းတွေမှာတဲ့မတူတဲ့အယူဆတွေနဲ့တွေ့ဆုံစကားပြောစကီလူတဲ့အလေချင်းရှိရင်မတူတဲ့အမြင်ကိုတီးခတ်နိုင်စွမ်းတဘာဝကြကြစဉ်းစားနိုင်စွမ်းပူရှိနိုင်တယ်။အလေအကျင့်ရှိတာကိုအလေအကျင့်ကောင်းကိုပါဠိလိုသိက္ခာလို့ခေါ်တယ်။သီလသိက္ခာသိက္ခာပုဒ်တွေမှာတွေ့ရတဲ့သိက္ခာဆိုတဲ့အသုံးအနှုန်းမျိုးပေါ့။အလေအကျင့်နဲ့အလေအကျင့်လုပ်ယူရတယ်။မကြိုက်တဲ့လူမကြိုက်တဲ့အတန်မကြိုက်တဲ့အရာမကြိုက်တဲ့အစားအစာတွေကိုဘလောက်ပဲရှောင်ရှောင်သူတို့ ਨੇ တွေးနိုင်ဖို့အလားအလာတွေအများကြီးရှိတယ်။ဒါကြောင့်တွေးတဲ့အချိန်မှာမကြိုက်မှုဆိုတဲ့ emotion ကအကုန်လုံးကိုလွှမ်းမိုးမသွားအောင်ဘယ်လို manage လုပ်မှာတော့ဆိုတဲ့ဟာကိုလေ့ကျင့်နေကြတာနော်။ဒီတော့အစည်းအဝေးအတက်များတဲ့သူဆိုရင်အစည်းအဝေးတက်တဲ့နေရာကိုစိတ်ကိုပြန်ပို့လိုက်
တရားထိုင်တာစိတ်ကိုပြန်ပို့လိုက်အစည်းဝေးခန်းထဲကိုစိတ်ပြန်ပို့လိုက်ပြန်မြင်အောင်ကြည့်နောက်ပြီးတော့မိမိနဲ့အမြင်ချင်းမတူတဲ့လူတယောက်ကိုမြင်အောင်ကြည့်သူပြောတဲ့စကားပြန်ပြီးတော့ကြားအောင်စိတ်ထဲမှာနားထောင်နားထောင်ပြီးမိမိရဲ့စိတ်ထဲမှာဘယ်လိုနေတော့အဲ့ဒါလေးမထင်ရှားသေးဘူးဆိုရင်နောက်တယောက်မထင်ရှားသေးဘူးနောက်ထပ်တယောက်ဒီအစည်းဝေးမဟုတ်ရင်နောက်အစည်းဝေးတစ်ခုပြီးတော့နောက်အစည်းဝေးတစ်ခုအဲ့ဒီလိုလိုက်လိုက်ပြီးတော့ကြည့်မကြိုက်မနစ်သက်မှုဟိုဆိုတဲ့ negative စိတ်ခံစားမှု emotion ကိုမကင်တွဲနိုင် manage မလုပ်နိုင်ဘူးဆိုရင်မိမိမှာအာနာရှိလေအာနာများလေအန္တရာယ်များလေပဲအာနာမရှိရင်လည်းပဲဒီ negative စိတ်ခံစားမှု emotion ကကိုယ့်ကိုပြန်ပြီးတော့အန္တရာယ်ပြုနေတာပါပဲဒါကြောင့်ဒီစိတ်ခံစားမှု emotion ကိုတွေးအောင်ရှာပါမကြိုက်တဲ့စိတ်ဘယ်မှာရှိတယ်လဲ?စာဖတ်လိုက်လို့မကြိုက်တာလား?အစီအွေထဲမှာလူတယောက်ပြောတာကိုမကြိုက်လို့စိတ်ထဲမှာ reaction ဖြစ်တာလား?ဒေါသဖြစ်နေတာလား?အဲ့ဒီဒေါသကဘယ်လိုဖြစ်လာလဲ?အဲ့ဒီဒေါသထဲကိုရောက်အောင်ဝင်ကြည့်ပါ။ပြန်ဝင်ကြည့်ပါ။ access လုပ်တာပေါ့နော်။ access လုပ်လို့ရအောင်လေ့ကျင့်ရမယ်။မဟုတ်ရင်တနည်းအားရမှာပုံပြီးတစ်ချိန်ချင်းမှာဒီဒေါသကထုံခုတိုက်ခိုက်တာခံရမှာဒီလိုလှုပ်ထားလေ့ကျင့်ထားရဆိုရင်အဲ့လို reaction တွေပေါ်လာတာနဲ့ကိုယ်ကချင်းချင်းဖမ်းမိတယ်တကယ်လို့ဖမ်းမမိဘူးလွတ်သွားရဆိုရင်တော့သူ့ဟာသူကြီးထွားတာကြီးထွားသွားတဲ့ကြီးထွားလာတယ်ဒါကအစီအွေထဲမှာနော်နောက်တစ်ခုကအစားအသောက်ကိုမကြိုက်တဲ့အစားအသောက်တစ်ခုပြန်ပြီးတော့စဉ်းစားလိုက်ဆိုင်မှာသွားစားလို့မကြိုက်တာနဲ့မတန်ဘူးဆိုပြီးတော့ဖြစ်ခဲ့တဲ့အခြေအနေရှိတယ်။ပတ်စံပေးရတာမတန်ဘူးဘယ်လိုဖြစ်တယ်။သူတို့ပြောတဲ့ကော်ဖီကဘယ်လိုဖြစ်တယ်။လက်ဖက်ရည်ကဘယ်လိုဖြစ်တယ်။အဲ့ဒါတွေကိုပြန်တွေးကြည့်။အဲ့ဒီအချိန်မှာ reaction ဘယ်လိုရှိလဲ။ရှိတယ်ဆိုတာလဲအဲ့ဒါလေးပြန်ပြီးတော့အဲ့ emotion accept လို့ in touch ပြောင်းလို့နံပါတ်1ကပစက်နဲ့ပြောတာနော်နားကနေကြားတာကိုတုံ့ပြန် react လုပ်တာနံပါတ်2ကရှာပုံမှန်ဖြစ်တာစားတာလေးကိုတုံ့ပြန် react လုပ်တာနံပါတ်3ကမျက်စိထဲမှာဖြစ်တာလူတယောက်ယောက်ကိုသူ့ထားတဲ့အကြောင်းပဲဖြစ်ဖြစ်ဒါမှမဟုတ်သွားပုံလာပုံပဲဖြစ်ဖြစ်နေပုံထိုင်ပုံပဲဖြစ်ဖြစ်ကိုယ်စိတ်ထဲမှာနည်းနည်းကံလန်ကံလန်ဖြစ်နေတဲ့အဲ့ဒီတရားကိုပြန်ပြီးတော့မြင်အောင်ကြည့်မှန်မှာတော့သူ့ကိုပြန်မြင်အောင်ကြည့်တာတဲ့ကိုယ့်ကိုပြန်ပြီးတော့မြင်အောင်ကြည့်တာပါသူ့ကိုကိုယ်ကမှန်ကြည့်မုံနော်ကြည့်စရာမှန်လို့ပြီးတော့ကိုယ့်ကိုပြန်မြင်အောင်ကြည့်တာသူကကြည့်မှန်မယ်အဲ့ဒီကြည့်မှန်တယ်ကိုကြည့်ပြီးတော့ကိုမျက်နှာကိုကိုပြန်ပြီးတော့မြင်အောင်ကြည့်တာပြန်ကြည့်ရှုတာအဲ့လိုကြည့်နေတဲ့အခါကျမှအတ္တနဲ့ဓမ္မယံတိပန္တိတာပညာရှိတွေမိမိကိုယ်ကိုပြန်ပြီးတော့မြင်တယ်ပြန်ပြီးတော့ဆုံးမနိုင်တယ်တဲ့မြတ်စွာဘုရားဓမ္မပရပါဠိတော်ထဲမှာဟောကြားတာလေဒါကိုယ့်စိတ်ကိုပြန်ပြီးတော့ဆုံးမနေတာနော်ကိုယ်စိတ်ကိုပြန်ပြီးတော့ဆုံးမနိုင်တဲ့ပုံကိုကြမှာကြောင်းမှာဆိုရင်ကြောင်းမှာအိမ်မှာဆိုရင်အိမ်မှာကုမ္ပဏီမှာဆိုရင်ကုမ္ပဏီမှာထိန်းချုပ်မှု control လုပ်လို့ရတယ်။အနောက်နိုင်ငံသားတွေကဒီသတိပဋ္ဌာန်လမ်းစဉ်ကိုအသုံးပြုနေကြတယ်เนาะအခုသူတို့အသုံးပြုနေကြတယ်။ကဘာကျော်စာအုပ်ကြီးတစ်အုပ်ရှိတဲ့ emotional intelligence တဲ့ Daniel Goleman အမည်ရှိတဲ့ California တက္ကသိုလ်က Professor of Psychology စိတ်ဓာတ်ပေတာဗမော့ခါကြီးကရေးတာဒီဆရာကြီးကဗုဒ္ဓဘာသာလေ့လာနှစ်30ကျော်ရှိပြီဒီ professor ရဲ့ emotional intelligence ကိုနိုင်ငံကနာမည်ကြီး corporate တွေကကုမ္ပဏီတွေကလူလူချင်းဆက်ဆံရေးလက်ဆွဲ interpersonal relationship manual အဖြစ်အသုံးပြုကြတယ်စဉ်းစားကြည့်လေအရင်းနှီးတွေအမှန်များတဲ့နိုင်ငံက corporate တွေစီးပွားရေးကုမ္ပဏီတွေမှာလူတယောက်နဲ့တယောက်မတက်လို့အစီအွေမှာ
စကားမပြောနိုင်တော့ဘူးဆိုရင်လှုပ်ဆောင်မှု performance ကြပြီးစီးပွားရေးကိုအများကြီးထိခိုက်နေတယ် emotional intelligence EI or emotional quotient EQ ကောင်းတဲ့လူတွေဟာစိတ်ကျန်းမာတယ်အလုပ်တွင်တယ်အောင်မြင်တယ်ဥစ္စာမှုစွမ်းရည်ကောင်းတယ်ဆိုပြီးစိတ်ဓာတ်ပေးတဲ့ပြင်ရှင်တဲ့သဘောတူယူဆကြတယ်ဒီတော့ပြဿနာတစ်ခုဖြစ်ပြီဆိုရင်မစိတ်ခံစားမှု emotion ကတက်နေတယ်လေ block ဖြစ်နေလဲဆိုတာသတိတရားနဲ့ကြည့်ရှုရမယ်အင်္ဂလန်မှာ consultant အထူးကဆရာဝန်ကြီးတွေလူနာတယောက်ကိုကုသဖို့သူတို့စီဝေးကြရတယ်ဒီလူနာတယောက်ကိုအထူးကတယောက်ကဒီလိုကုခြင်းနဲ့နောက်တယောက်နောက်ဘလိုကုခြင်းနဲ့ဘာကုကြီးတိုင်းကသူ့ရှုထောင့်ကနေသူ့အကြောင်းနဲ့အကျိုးနဲ့သူ့ဟာသူရှိတယ်စာတတ်တဲ့သူတွေကြီးလေပညာတတ်တဲ့သူတွေချင်းဆိုတော့လေကိုယ်ယူဆအတွက်ကိုယ်ကချင်းကိုယ်ကစအများကြီးပဲအကြောင်းအကျိုးခိုင်လို့အောင်အကြောင်းပြစရာအများကြီးရှိကြတယ်ဒါပေမဲ့တခါတခါနောက်ဆုံးကျတော့ကိုယ်စီကိုယ်စီအကြောင်းပြနေတာခက်လူနာတယောက်အတွက်မဟုတ်တော့ဘူးအဲ့ဒီအကြောင်းကျိုးဆင်ခြင်မှုထဲမှာငါငါဆိုပြီးပါလာတယ်ဟုတ်တယ်မလားစိတ်ထဲမှာဘာဖြစ်တတ်တယ်လဲဆိုတော့ဒီလူတွေငါပြောတာနားမထောင်ဘူးငါဖြစ်စေခြင်းတဲ့အတိုင်းမဖြစ်ဘူးဆိုပြီးငါငါလုပ်တဲ့အမြင်ပါလာတယ်အဲ့ဒီလိုတချို့ဆေးရုံတွေမှာဖြစ်နေတာကိုဖိုးရင်းနဲ့တည်တဲ့ဆရာကြီးကပြောပြတယ် cause of action cause of treatment ဆိုတာကလူနာတွေတဲ့ဘယ်လိုကုသမယ်ဆိုပြီးတော့ဆံဝန်ကြီးတွေတိုင်ပင်ကြတဲ့အလေးထားပေါ့တိုင်ပင်ရမယ်အဲလုပ်ငန်းတစ်ခုမနေ့20လောက်နဲ့ပုံမှန်ပြည့်ရမယ်အစည်းအဝေးဟာတချို့လည်းတနားရီတချို့လည်းပဲနှစ်နာရီကြာတယ်နှစ်နာရီပြီးတော့လည်းပဲလက်ခဲတင်းလင်းဖြစ်နေတယ်ဆုံးဖြတ်ချက်တွေနေတဲ့ပြီးတော့ချင်းချင်း collaborate ပူးပေါင်းဆောင်ရွက်မှုမလုပ်ချင်တာတွေစိတ်ပါလက်ပါမလုပ်ချင်တာတွေအများကြီးရှိတတ်တယ်ဒါတွေက emotional block စိတ်ခံစားမှုလက်ခဲတင်းလင်းဖြစ်မှုပါပဲနော် emotional blockစိတ်ခံစားမှုလက်ခဲတင်းနေဖြစ်နေ Pediatric Consultant ကလေးတခုဆောင်ကြီးတယောက်ပြောပြတယ်ဘုံကြီးတဲ့တပည့်တော်တို့ဘယ်လိုလုပ်ရလဲဆိုတော့စိတ်ရပြီးတော့ကျွမ်းကျင်ဆို Psychologist ကိုခေါ်ရတယ်အစည်းအဝေးလုပ်ရင် Psychologist ခေါ်ရတယ်အဲ့ဒီ Psychologist ကတပည့်တော်တို့တူချင်းစီနဲ့စကားပြောနိုင်တဲ့ဤကိုသိတယ်ကြာဝင်ဆက်ဆက်ပေးတဲ့ negative emotion ကတကယ်ထိတ်တန့်ဆံရင်းတွေမှာတော့ဒီလိုဖြစ်တယ်နော်ကုမ္ပဏီတွေမှာလည်းပဲတကယ်အရေးပါတဲ့ director တွေ MD တွေအဲ့ဒီတိုင်းဖြစ်တတ်တယ် Apple ကိုတွဲတည်ထောင်သူကွန်ပျူတာနဲ့ telephone လောကကိုပြောင်းလဲသူ iPhone iPad တည်ထောင်သူ Steve Jobs ကို Steve Jobs နဲ့လောက်ဖို့ခိုင်ဖက် John Scully တို့ပြီး Steve Jobs ထွက်သွားကြတယ်လေကဲသွားတယ်လေ။ကွဲသွားတဲ့အတွက်ကြောင့်မို့ emotional damage တွေနှစ်ဖက်စလုံးအများကြီးဖြစ်သွားကြတယ်။ဘလောက်ပဲအောင်မြင်အောင်မြင်ဆန်ဗုဒ္ဓဘာသာကိုယ်ကွယ်စစ်တစ်ကြောပါနောက်ပိုင်းကျတော့သူ့ကိုယ်သူပြန်ပြီးဆန်းစစ်တယ်။တချို့ဟာတွေတချို့နေရာတွေမှာသူခွင့်လွှတ်သိရင်နဲ့ခွင့်မလွတ်နိုင်ခဲ့ဘူး။သူပရမဆုံးသူမျိုးလည်း6နှစ်ကြာမှလက်ခံနိုင်တာတွေဟာemotion ပြဿနာတွေပဲအဲ့မတိုင်မသူတမီးဆိုပြီးတော့လက်မခံ emotion block ဖြစ်နေတာပေါ့နော်ဆုံးကနေမှမှသူ့ကလေးတွေကိုလုံလောက်စွာအချိန်မပေးခဲ့တာကိုနောင်တပြန်ဖြစ်တယ် emotion ပြဿနာသူ့လိုအမနာအမြင်နဲ့လူလဲတွေ့ကြုံရတာပဲဆောက်အောင်ဆောက်တဲ့နေရာမှာလည်းပဲဒီတိုင်းပဲပို့ပြီးသူက architect တွေဆောက်လို့ရေးဆောက်လို့ရေးဒီဆောက်ရေး structure engineer တွေရေးမီ MNE engineer တွေအတွင်းပိုင်းပြင်ဆင်တဲ့ interior design engineer တွေကြားထဲမှာဆက်ဆံရေးဟာအချိန်မီမှန်မှန်ကန်ကန်မကိုင်းတွယ်လိုက်လို့ချင်းချင်းတိုင်ပင်တိုင်စိတ်ခံစားမှု emotion တွေလက်ခဲတင်းလင်းနဲ့ကြံနေရတတ်ကြတယ်ပို့ကုတ်တူးနဲ့တူးကြအုပ်စုတစုနဲ့တစုကြလူမျိုးတစ်မျိုးနဲ့တစ်မျိုးကြ
အဲ့ဒီလိုစိတ်ခံစားမှုလက်ကတည်းနေဖြစ်နေတယ်ဆိုရင်လှုပ်လို့ရတာစိတ်ထဲမှာတင်းမာမှုတွေခံစားရတယ်အသိန်းဖွဲ့နဲ့လှုပ်ရတဲ့နေရာတိုင်းဒီတိုင်းဖြစ်တတ်တယ်အစိုးရဌာနအချင်းချင်းကြားမှာလည်းပဲဒီအဖြစ်တွေတွေ့ရတတ်တယ်ဖခင်เจ้าမှာတော့မှဒီလိုလက်ကတည်းနေဖြစ်မှုစိတ်ခံစားမှုရဲ့တင်းမာမှုတွေကြောင့်လွယ်လွယ်နဲ့ပြီးနိုင်တဲ့အလုပ်တစ်ခုကိုအချိန်ပိုယူရတာမျိုးတွေရှိတတ်ပါတယ်ဆရာများလို့သားသည်ဆိုတဲ့မြန်မာဆိုးစကားဆရာတွေများလို့လူနာဖြစ်တဲ့သားလေးတည်သွားရတာထက်ကားလေးရဲ့ယောဂကိုကုသတဲ့နေရာမှာဆေးဆရာတွေကကိုယ်မာနနဲ့ကိုယ့်ရဲ့ပညာကုန်လူမှုရေးကုန်တိန်တွေကသာအလေးထားပြီးလူနာရဲ့အကျိုးကိုပဓာနာမထားတော့ဖြစ်တာပါလွန်ဆွဲနေတဲ့စိတ်ခံစားမှု negative emotion များစွာကလူနာကိုတတ်လိုက်တဲ့သဘောပဲဆိုရင် project တစ်ခုနဲ့တူသားလေးတည်နေတယ်ဗောနိုင်ငံရေးတမန်များဆိုရင်တော့တိုင်းပြည်ဆိုတဲ့သားလေးပါတိုင်းကောင်းဆောင်များဖြစ်တော့သာသနာဆိုတဲ့သားလေးထိခိုက်မှာဗောတည်နိုင်တာဗောအမှန်ဆိုရင်တော့ဆရာများလေးအထူးပါရဂူတွေများလေးကောင်းနေဖြစ်အောင်အဲ့ဒီလိုမဖြစ်နိုင်ပဲကလေးလူနာတယောက်မသေးသင့်ပဲတည်သွားရတဲ့အကြောင်းရင်းကတော့များပြတဲ့ဆရာတွေကပူပေါင်းနိုင်လောက်တဲ့ positive emotion ဆိုတဲ့စိတ်ခံစားမှုမရှိပဲကိုမင်းကိုချင်းဆန်နေကြလို့သားတည်တယ်ဆိုတဲ့ဥပမာထဲမှာသားဆိုတာအခုပြောတဲ့အတိုင်းလုပ်ငန်းတစ်ခု project တစ်ခုရွေးချက်တစ်ခုတိုင်းပြည်တစ်ခုစသဖြင့်အကုန်ဖြစ်နိုင်တယ်အရင်စိတ်ခံစားမှု negative emotion တွေကကျဉ်းကျဉ်းလို့အတိတ်ရဲ့အရေးမဲအောင်မှာနာကျင်မှုဝေဒနာကိုမှန်မှန်ကန်ကန်မကင်တွဲနိုင်လို့နာကျင်မှုကိုသာရွေးချယ်ပြီးလူတယောက်မိသားစုတစုအဖွဲ့အစည်းတစ်ခုလူမျိုးတစ်မျိုးအစိုးရအဖွဲ့တစ်ဖွဲ့နိုင်ငံတစ်နိုင်ငံကိုကွဲ့ပြီးမျက်နှာမျိုးတွေဖြစ်တတ်တယ်နေရပါဒါကြောင့် emotional intelligence ဆိုတဲ့စကားကိုအခုဆိုသူတို့က EQ ဆိုပြီးတော့ပြောတယ်။အရင်တော့ IQ ပဲပြောတယ်။အခုဆို EQ emotion နဲ့ပတ်သက်ပြီးတော့နားလည်မှုကျွမ်းကျင်စွာ၊ကံတွယ်မှုရှိတဲ့စွမ်းရည်တွေပါ။ဘာတွေဖြစ်နေလဲဆိုတာကိုကိုယ်စိတ်ခံစားမှုကိုကိုပြန်ပြီးတော့သိတယ်ပေါ့နော်။ဒီနေရာမှာဘုန်းကြီးကသတိပဋ္ဌာန်တရားတို့နောက်ပြီးတော့ဗုဒ္ဓဘာသာရဲ့စေတဗေဒအဘိဓမ္မာနဲ့လာတဲ့တရားတွေနောက်သစ္စာလေးပါးတည်းကလာတဲ့ချင်းကပုံချင်းကနည်းတွေကိုအသုံးပြုတယ်ဥပမာသစ္စာလေးပါးကဘာတင်ပေးတော့ဆိုတော့စတာကဒုက္ခဆိုပြီးတော့စတယ်ဒုက္ခဆိုတာပြဿနာလို့အဓိပ္ပာယ်ဒုက္ခဆိုတာကပြဿနာနော် problem သစ္စာလေးပါးချင်းကပုံကဘာလဲဆိုတော့ problem based approach ပြဿနာအခြေခံနဲ့ချင်းကနည်းပဲအခုဒီမနေ့ကိုယ့်ရဲ့ယင်ထဲမှာ negative emotion နဲ့ပတ်သက်ပြီးတော့ဘာပြဿနာတွေရှိသလဲဆိုရင်ဆယ်မိနစ်လောက်အချင်းယူပြီးရှာခိုင်းလိုက်တယ်အချင်းတော့တို့လုံးနဲ့ဘလို့မှမလုံတော့ဘူးသို့တော်လဲတွေ့တယ်သူလဲတွေ့မှာပဲတွေ့တယ်ဆိုရင် diagnosis ယောဂရှာဖွေတာတော်တော်လေးပြည့်ပြည့်စုံနေလို့ progress တိုးတက်မှုတစ်ခုရတယ်ပေါ့ဒုက္ခသစ္စာဆိုတာယောဂလက္ခဏာsymptoms ဒုက္ခကိုတတိအသိနဲ့ကြည့်တာက diagnosis လုပ်တာယောဂရှာဖွေတာယောဂရဲ့လက္ခဏာတွေကိုကြည့်တယ်လေ symptoms ယောဂလက္ခဏာတွေကိုကြည့်တယ်ခေါင်းခိုက်လားခေါင်းမူလားအိပ်ပျော်ရဲ့လားအစာတော့ဘယ်လိုနေတော့စီဝံဘယ်လိုနေတော့အဲ့ဒါတွေကြည့်တယ်နောက်ပြီးတော့တခါတယ် CT scan တွေရိုက်ကြည့်တမန်နေရိုက်ကြည့်တွေးစစ်ကြည့်ယောဂရှာဖွေတယ်။ဒီမှာပဲအခုလည်းပဲသတိပဋ္ဌာန်အသိနဲ့ထိုင်ပြီးတော့အရင်ထိုင်ခဲ့တဲ့စီဝေးတွေထဲမှာငါမကြိုက်တဲ့စကားကြားလိုက်တာနဲ့ငါမကြိုက်တဲ့ proposal အဆိုတင်သွင်းမှုကြားလိုက်တာနဲ့ငါဘယ်လို react တုံ့ပြန်ခဲ့မိသလဲ။အဲ့ဒါတွေကိုပြန်တွေးတာကိုယ့်ကိုပြန်ပြီးတော့ CT scan ဖတ်နေတာနဲ့တွေ့ပါတယ်။ emotion ကိုအသိသတိတရားနဲ့ CT scan ဖတ်နေတာပဲ
နောက်ထပ်10မိနစ်လောက်တရားထိုင်မယ်အခုထိုင်တဲ့ဟာကပြန်ပြီးတော့ visualization လုပ်တာမျက်စိတမမြင်အောင်ပြန်ပြီးတော့ကြည့်အရေးပြန်မြင်အောင်ကြည့်တာနော်လှုပ်ဖို့ခိုင်ဖက်နဲ့ပတ်သက်တာဖြစ်ဖြစ်အလုပ်ရှင်နဲ့ပတ်သက်တာဖြစ်ဖြစ်အလုပ်သမားနဲ့ပတ်သက်တာဖြစ်ဖြစ်မိဘသားသမီးနဲ့ပတ်သက်တာဖြစ်ဖြစ်ဒါမှမဟုတ်ရင်လင်မယားကြားထဲမှာပဲဖြစ်ဖြစ်မကြည်မနှက်စိတ်ဖြစ်ပေါ်လာတဲ့အချိန်မှာ The pain that you experience အဲ့ဒီအချိန်မှာရင်ထဲမှာဖြစ်လာတဲ့နာကျင်မှုအဲ့ဒီနာကျင်မှုနဲ့ပြန်ပြီးတော့ရင်ထဲမှာထိတွေ့ပါအကောင်ဆုံးမွေဖန်းနဲ့ပြန်ပြီးတော့ထိတွေ့ရင်ထိတွေ့ပါထိတွေ့ဖို့အရေးကြီးတယ်အဲ့ဒါတခုနောက်တစ်ခုကအစားအသောက်ကိုမကြိုက်တဲ့အခါစိတ်ကဘယ်လိုညှိငွေသွားတယ်ဘယ်လိုဝေဖန်ခြင်းလဲအဲ့ဟာကတခုတတိယတခုကြတော့မျက်စိအမြင်မျက်စိအမြင်ထဲမှာကန့်လန့်ကန့်လန့်နဲ့ဖြစ်နေတဲ့အချိန်မှာစိတ်ကဘယ်လိုဝေဖန် react တုံးပြန်တယ်လဲဒီသုံးခုကို10မိနစ်လောက်ပြန်နိုင်ကြည့်မယ်